အားလုံးပဲမင်္ဂလာပါရှင် My Style မြန်မာရဲ့စီရီတို့အကြောင်းဆက်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မင်္ဂလာတွေရဲ့အသေးဆွဲတောင်ကိုရီးယားမင်းသားချောဂျီချန်ဝူရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုပြပြပေးသွားမှာဖြစ်ပါတယ်တဲ့အသက်33နှစ်ပြည့်တော်မှာဖြစ်ပါတယ်။ကိုရီးယားမင်းသားချောလေးဂျီချန်ဝူကအခုလာမဲ့ဇွန်လလမှာဆိုလို့ရှင်တော့အသက်33နှစ်ပြည့်တော်မှာဖြစ်ပါတယ်။ဂျီချန်ဝူကို1989ခုနှစ်ဇွန်လ5ရက်နေ့ကတောင်ကိုရီးယားနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။တဝူးသီတော်သားဖြစ်ပြီးတော့အရက်ကတော့6ပြည့်ရှိပါတယ်။သူကြိုက်တဲ့မိန်းကလေးပုံစံအင်တာဗျူးတစ်ခုမှာသူကြိုက်တဲ့မိန်းကလေးပုံစံကအစားဟိတ်ခေလိုပုံစံလို့ပြောခဲ့ပူပါတယ်။ဒါပေမဲ့ရုပ်ပိုင်းဆိုင်ရာထပ်ပုပ်ပုပ်ပါစကားပြောဆိုနိုင်တဲ့သူပျော်တက်တဲ့သူမျိုးကိုသဘောကျပါတယ်တဲ့လို့ချင်တဲ့အလုပ်တွေအများကြီးရှိခဲ့ဘူးတယ်ဂျီချန်ဝူကအခုလိုတရုတ်ဆောင်မဖြစ်လာခင်အထက်တန်းမှာတော့အင်ဂျင်နီယာဖြစ်ချင်ခဲ့ဘူးသလိုပြီးသူကပညာရှင်လည်းဖြစ်ချင်ခဲ့ဘူးပါတဲ့ငငယ်တုန်းကဆိုလို့ရှိရင်တော့ရဲဖြစ်ချင်လိုက်တရားသူကြီးဖြစ်ချင်လိုက်ရှင့်နေဒေါက်တာဆရာနဲ့တခြားအရာတွေအများကြီးဖြစ်ချင်ခဲ့ဘူးတယ်လို့ဆိုပါတယ်ဂျီချန်ဝူကအစားအစာကြိုက်တဲ့ထဲမှာပါပါတယ်။သူ့ပေါင်းသားခင်ဘဲခင်ဟော့ပေါ့တို့ကိုကြိုက်နေတတ်ပါတယ်တဲ့။ဒါပေမဲ့သူက exercise လုပ်ရတာကိုလည်းကြိုက်နေတတ်ပါတယ်။ချစ်သူတွေထားခဲ့ဘူးတယ်။အထက်တန်းကျောင်းလုံးကနေအခုထိချစ်သူ6ယောက်လောက်ထားခဲ့ဘူးတယ်လို့ SBS ရဲ့ Good Morning Show Interview မှာပြောခဲ့ပူပါတယ်ရှင်။ဒါကတော့ဂျီချန်ဝူနဲ့ပတ်သက်လို့သူရဲ့ပြိသက်တွေစိတ်ဝင်စားမဲ့အချက်တွေကိုပြပြပေးခဲ့တာဖြစ်ပါတယ်။နောက်လာမဲ့ဆယ်ရီတို့အကြောင်းဆစ်စင်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုဆက်လက်ဖော်ပြပေးသွားအောင်မလို့ဆက်မတူရှူအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။